Matasan uri mujenga pinsin pisa siari atwe nilagandaya jimbabu shinibare unyinga pipo tawareshe. Asuaga yeswa tabi pipe sonye mishidere matasan uri mujane patabiro pinsin zea pisa siarego matasan atempoega pubami adibu doma nilagandaya go adobala koenema yamuma shide taunizi kamama jimba piro doma pibiro eri nilagama matasan de kunyerego amyabi zune midiarego shinin piosu male pibare. ဒီလကမှာအဓိကလို့မလို့ဆိုတော့ကျွန်တော်တို့ဥပဒေထဲမှာမပါသေးတာတွေသူတို့အကျန်းဆွဲတဲ့ဥပဒေမှာမပါသေးတာတွေကိုကျွန်တော်တို့ကဖြည့်ဆွက်ထားတယ်အချို့ဟာတွေအစားထိုးထားတယ်ဟိုရတဲ့ဟာရတဲ့တာကိုမရခဲ့ရင်မရခဲ့ရင်ကျွန်တော်တို့ဟိုဒါကိုမပြောမိခဲ့ရင်နောက်လာနောက်သားတွေရောမတန်ဆွမ်းသူတွေအတွက်ပေါ့အများကြီးနဲ့နာဆွဆွမှာတယ်ကျွန်တော်တို့နေရာလေရတဲ့ရတဲ့တာလေလည်းပုံမတောင်းပါဘူးရ
ကျွန်တော်တို့ရန်တရားအခွင့်အရေးတွေတိုင်းကျွန်တော်တောင်းဆိုခဲ့တာဖြစ်ပါတယ်လက်ရှိမှာတော့မတန်ဆွမ်းတွေအတွက်ဘဝရှင်တန်ရေးမှာအခက်အခဲတွေရှိနေတယ်လို့မတန်ဆွမ်းတွေကပြောပါတယ်မနက်ညမှာမလို့လက်ရှိအနေထားရဘတ်စကားဆိုရင်ကျွန်တော်တို့ဘယ်လိုမှစိတ်နိုင်တဲ့အနေအထားမရှိယထားဆိုလဲဒီလိုပဲသွားလာလောက်ကိုကျွန်တော်မှာခက်ခဲတယ်နောက်ဒုတိယအချက်ခက်ခဲတာကလောက်ကန်ခွင့်နဲ့ကျွန်တော်တို့မှာ
ဒီနေ့ဆွမ်းဥရီဟာနိုင်ငံလူဦးရေ160%ရဲ့2.3%ကျွန်တော်ညီငယ်ပါခင်ဗျာ